ဒီနေ့နီလန်းကလည်းတကယ်ကိုလမ်းတယ်ဗျာ။သူကဘာလဲဆိုတော့အခုကျွန်တော်ပြမယ်။ Okay ဒီမှာရေကန်နှကန်ရှိတယ်မလား?ဒီပုံမှာလေအဲ့ဒီရေကန်နှကန်ရဲ့အရှိအသက်မှာဒီလိုမျိုးလေးလှေကားလေးရှိတယ်။အဲ့ဒီပုံတက်ပြီးသွားပြီဆိုလို့ရှိရင်ဒီဘက်ခြံကိုသွားလို့မရဘူး။ဟုတ်တယ်မလား?ဘယ်လိုပဲခုန်ခုန်လုံးဝကိုခုန်လို့မရဘူး။ဒါကြောင့်ဒီဘက်ခြံကိုဘယ်လိုမျိုးသွားရမလဲ?အခုကျွန်တော်ပြမယ်နော်။ဒီမှာဒီဘက်ထောက်ကိုသွားမယ်။ဒီဘက်ထောက်ကိုရောက်ပြီဆိုလို့ရှိရင်သူအဲ့ဒီမှာဗျာအဆင့်လေးတွေရှိတယ်။အဲ့ဒီအဆင့်ပေါ်ကနေပြီးတော့ကိုသုံးနှစ်ခလောက်ကိုသုံးပြီးတော့ခုံနှစ်ခလောက်ကိုနှိမ့်နေသူ့ဟာသူဒီအပေါ်ရောက်သွားမယ်။ Okay ဒီရောက်ပြီဆိုလို့ရှိရင်တော့အခုနကျွန်တော်ပြောသလိုဝင်လို့မရတဲ့အထဲလေးပေါ့။ဒီမှာ enemy တွေကဟိုအကောင်ကြီးရှိတယ်မလား?အဲ့ဒီအကောင်ကြီးကိုတတ်မယ်ဆိုလို့ရှိရင်လေသူတို့ကဒီကနေတက်လာရတယ်။အဲ့လိုမျိုးတက်လာပြီဆိုလို့ရှိရင်ကိုကဒီအပေါ်ကနေပြီးတော့အေးအေးဆေးဆေးနဲ့ကိုပြစ်လိုက်ရုံပဲဗျာ။နောက်ပြီးတော့လည်း enemy မလာသေးဘူးဆိုလို့ရှိရင်လေဒီကနေအိပ်ပြီးတော့ကိုထိုင်ဆောင်နေပေါ့ enemy လာတဲ့အထိပေါ့။ဆောင်နေပါလေအခုကျင်းတဲ့နေရာကလေဒါသွားတဲ့နေရာနဲ့ကွက်တီလောက်ဖြစ်လို့ရှိရင်ကိုယ်သက်ပို့ပြီးတော့အဆင်ပြေတာပေါ့။ Okay ဒါဆိုလို့ရှိရင်နောက်တနေ့ကိုသွားလိုက်ရအောင်။နောက်တနေ့ကလည်းအခုဒီမှာရေကန်နှကန်ရဲ့ဒီဘက်ခြံလေးမှာလေအဝင်ဝနေရာလေးရှိတယ်မလား?အဲ့ဒီပေါ်လေကိုတက်လို့ရတယ်။တက်ဖို့ကကြတော့လေအရန်ကိုလွယ်ကူတယ်။ဒီကနေပြီးတော့ကိုပြေးပြီးတော့ဒီကြောက်သုံးအပေါ်ကိုခုံတက်လိုက်။ပြီးလို့ရှိရင်အခုဒီမှာဒီတောင်လေးနောက်ကိုသွားမယ်။ပြီးလို့ရှိရင်သွန်းနှက်ခလောက်ဖိပြီးတော့ခုံနှက်ခလောက်ကိုနှိမ့်နေဗျာ။တခါတလေကြားလို့ရှိရင်တော့ဒီမျိုးသူဟာထစ်နေတယ်။အဲ့လိုမျိုးထစ်လို့ရှိရင်လည်းကိုဒီမှာသုံးနှစ်ခလောက်ဖိပြီးတော့ခုံနှစ်ခလောက်ကိုနှိမ့်နေ။ Sorry နော်အောက်ကျသွားလို့ပြန်ပြမယ်။သူကတက်လို့မရတဲ့နေရာကိုတက်ပြတာဆိုတော့လေ။နည်းနည်းလေးတော့ခတ်တယ်ဗျာ။အနောက်မှာဟိုအကောင်လိုက်နေပြီ။ Okay ဒါကိုကတ်မယ်။သုံးနှစ်ခလောက်ကိုသုံးလိုက်မယ်။ပြီးလို့ရှိရင်ခုံနှစ်ခလောက်ကိုနှိမ့်မယ်။ဒါဆိုလို့ရှိရင်သူမှာတွေ့မယ်ဗျာ။တွေ့ပြီးတော့အပေါ်ကိုရောက်သွားမယ်။ဒီတိုင်းလေးပေါ့။ဒီကနေလေကိုဒီမှာအန်နမီအတောင်ကိုကြားလို့ရှိရင်လေကိုဒီမှာအိတ်နေပြီးတော့အလာဓမြအန်နမီကိုလည်းကိုအေးဆေးလေးကိုပြုတ်လို့ရတာပေါ့ဒါပေမဲ့ဒီရက်ဆာလို့ရှိရင်လေပထမနေလငါပို့ပြီးတော့မိုက်တယ်လို့ကျွန်တော်ထင်တယ်ဟုတ်တယ်မလား Okay ဒီကနေပြီးတော့ဒီဘက်ထောက်ကိုလည်းကိုသွားလို့ရတယ်ဒီပတ်လည်းအကုန်လုံးဒီထောက်လည်းအကုန်လုံးကိုပတ်ပြီးတော့ကိုသွားလို့ရတယ်အခုဒီမှာအောက်မှာတကယ်လို့အန်နမီကိုသွေပြီးသားဒါကတော့အကောင်နော်အဲ့လိုသွေပြီးဆိုလို့ရှိရင် FBB ကိုပြောင်းလိုက်ကိုဒီမှာချိန်ကြည့်ဗျာမမိလို့ရှိရင်မတ်တရက်လိုက်ဒါဆိုလို့ရှိရင်တော့ကိုအေးဆေးလေးကိုပြုတ်လို့ရပြီလမ်းပါတယ်စမ်းကြည့်ပါနော်အဆောင်ကြီးကြည့်ပြီးတော့လည်းအားလုံးကိုကျွန်တော်ဒီကနေပဲကျေးဇူးတင်ပါတယ်တဲ့နေတဲ့လက်အရှင်းကိုညှိပေးကြပါအောင် Subscribe လည်းနှိပ်ပေးကြပါအောင်နော်ဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာပြန်လည်းတွေ့ကြတာပေါ့ဗျာ